အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge PD channel လေးကနေကြိုဆိုလိုက်ပါခင်ဗျ Okay ကျွန်တော်ဒီနေ့ညပြောပြပေးမယ့်နည်းလေးကတော့ဒီကျွန်တော်ရဲ့ page လေးမှာလည်းတင်ထားတယ်ပေါ့နော်ဒီမှာကြည့်လိုက်ရအောင် sorry အကောင့်ထဲမှာလည်းရှိပါတယ်ကျွန်တော်ဒီပုံလေးပေါ့နော်ဒီ frame code လေးနဲ့ဒီဟိုပါပေါ့စာလေးရေးမယ်ပေါ့နော်ပုံလေးတွေကိုကျွန်တော်တို့ခွဲခြမ်းစိတ်ဖြာမယ်ပေါ့နော်စာလေးတွေကိုကျွန်တော်ဒီဓာတ်လေးစာရေးနည်းလေးကိုတော့ကျွန်တော် snapseed လေးနဲ့ပြမှာပါဒီ frame ကွက်တာတွေဘာတွေကကျွန်တော်ပိတ်စာနဲ့ပြမှာပေါ့နော် Okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီနေ့ညမှာဒီပုံလေးဖြစ်သွားပါမှာလိုအပ်တဲ့ပုံချမ်းလေးတွေကတော့ကျွန်တော်ဘာမှမရှိပါဘူးเนาะ Okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီပထမဆုံးအနေနဲ့ကျွန်တော် channel လေးကိုsubscribe မလုပ်သေးဘူးဆိုရင် subscribe ဘာလေးနှိပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျ Okay အဲ့ဆိုလို့ရှိရင်အစင်းသင်းဖြစ်ရင်ကျွန်တော်ပိတ်စာတွေဝင်လိုက်ရအောင်ကျွန်တော်ပိတ်စာတွေဝင်မယ်ခဏတော့ဆောင်ပေးပါအပေါင်းလေးကိုနှိပ်ပါမယ်အပေါင်းလေးကိုနှိပ်ပဲပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ pink and canvas ဆိုလေဒီကောင်လေးကိုနှိပ်မယ်နော်ဒီကောင်လေးကိုနှိပ်ပြီးရင်ဒီဟာလေးကိုကျွန်တော်ဒီမှာ rotate လေးလှည့်လိုက်မယ်ပြီးရင်ညာဘက်တောင်အပေါ်တောင်အများလေးကိုနှိပ်ပါမယ် Okay ရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ layer လေးကိုနှိပ်လေးတောင်လေးကိုရွေး face ဆိုတော့ဖြစ်လိုက်မယ်ပြီးရင် okay ပေးလိုက်မယ်ဒီ screen လေးကိုခြုံလိုက်ပြီးရင်ဒါမျိုးလေးဆွဲချလိုက်ကျွန်တော်တော့ဝက်ပေါ့နော် Okay ပြီးလို့ရှိရင်တော့လွတ်တဲ့နေရာလေးထောက်လိုက်ပါရပါပြီ Okay ပြီးလို့ရှိရင်ဒီဘက်ကလေးကိုအပေါ်ထောင်ညာဘက်ထောင်အများလေးကိုနှိပ်မယ်ပြီးရင် edit image Okay ဒီလိုဖြစ်သွားပြီလို့ရှိရင်ကျွန်တော်ဒီမှာဒီဘက်ကိုသွား BO ရဲ့ဒီ box ဆိုတာလေးရှိပါတယ်ဒါလေးမှာကျွန်တော်ဒီမှာဒါလေးကတော့ကျွန်တော်ဘေးက frame သားလေးတွေကိုကျင်းတာပေါ့နော်ဒါလေးကတော့ကျွန်တော်အတွင်းသားလေးကိုကျင်းတာပေါ့ Okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကို color လေးပြောင်းမယ်ကျွန်တော်ဒီအဝါရောင်လေးထားကြည့်မယ် Okay ပြီးတော့ဒီ frame ပေါင်းအကွက်လေးကိုအနေရောင်လေးထားကြည့်မယ်များနေတယ်ဆိုရင်ကျွန်တော်ခြုံလိုက်ပါဒီကောင်လေးကိုလည်းကျွန်တော်ခြုံမှာပေါ့နော် nice ပြီး image လေးပေးလိုက် Okay ရပါပြီရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဖြတ်ညက်ကက်လောက်ထားတဲ့ပုံလေးနှစ်ပုံတော့လိုမယ်ဗျဒါတော့ကျွန်တော်ဖြတ်မပြတော့ဘာလို့လဲဆိုတော့ကျွန်တော်ဟိုနေ့ကပြထားတဲ့အတိုင်းပဲ remove.bg တဲ့ကိုသွားပြီးတော့ဒီပုံလေးကို upload လုပ်ပြီးတော့ download လုပ်မယ်နော် Okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာ edit photo တွေကဝင်မယ်ကျွန်တော်လောက်ထားတဲ့ပုံလေးကိုယူမယ် edit ပြီးလို့ရှိရင်ကျွန်တော်ဒီမှာOkay ရပါပြီပြီးနောက်လွတ်တဲ့နေရာလေးထားလိုက်ပြီးနောက်ထပ် edit monica လေးပေါ့နော် edit လိုက်မယ်Okay ရပါပြီပြီးတော့လွတ်တဲ့နေရာလေးကိုထောက်ထားလိုက်ဒါမျိုးလေးရသွားပြီနော်ရသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ Okay ကျွန်တော်ဒီလိုလေးရမယ်ရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ sticker လေးကိုဝင်မယ်ဒါကတော့ကျွန်တော်ပြထားတဲ့ပုံလေးမှာဒီစစချင်းပြထားတဲ့ပုံမှာမပါဘူးเนาะဒါတချို့ဆိုလို့ရှိရင်ကျွန်တော်ဒီဟိုကြည့်ပြီးเนาะမကြည့်ချင်တော့ဘာဘူးတွေဖြစ်သွားမှာဆိုလို့ဒါကျွန်တော်ကတော့ဆန်းတဲ့နည်းလေးကိုပြမှာပါ Okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒါလေးကိုထည့်မယ်ကျွန်တော် red and black ဆိုပြီးရိုက်လိုက်ပါเนาะ sorry ကျွန်တော်ရိုက်ပြပေးမယ် sticker လေးမှာကျွန်တော် red and black ဆိုပြီးတော့ဒီမှာအပေါ်မှာ red and black ဆိုပြီးရိုက်လိုက်တယ်ပြီးရင် search bar လေးကိုနှိပ်လိုက်တယ်ဒါမျိုးလေးတွေပေါ်လာမယ်ဒါမျိုးလေးပေါ်လာရင်ကျွန်တော်ဒီမှာအောက်ကိုဆွဲသွားလိုက်တိတ်မကြပါဘူးဆွဲတာကျွန်တော် line ကောင်းဖို့လွယ်တော့ internet လေးဖွင့်ထားဖို့လိုရတယ်ပြီးလို့ရှိရင်နည်းနည်းလေးဆွဲသွားလိုက်လို့ရှင်ကျွန်တော်ဒီကောင်လေးတွေ့လိမ့်မယ်လေးကိုနှိပ်လိုက်ပြီးလို့ရှိရင်ဒီလိုလေးချက်လိုက်ပြီးရင်ကျွန်တော်ဒီမှာဒီလောက်ထိထားမယ်နော်ဒီလောက်ထိထားပြီးဘာလို့မလဲဆိုတော့ landing နဲ့မှာ screen ဆိုတာလေးထားလိုက်ပါဟဲ့နော် screen ဆိုတာလေးထားမယ်နော်ဒီလိုလေးရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာနည်းနည်းလောက်ချုံလိုက်မှာပေါ့နော်ကျွန်တော်ဒီလောက်ထိထားမယ်ထားပြီးရင် edit ဆိုတာလေးကိုခဲပြလေးကိုနှိပ်ပြီးတော့ကျွန်တော်ဒီဘက်ကလေးကိုဖြတ်လိုက်Okay ခရူးရလည်းဝင်တယ် Okay ဗျအဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာရပြီပေါ့နော်ဒါလေးရပြီဆိုလို့ရှိရင်sorry ကျွန်တော် mute လိုက်မယ်နော်အေးဟာ Okay ကျွန်တော်ဒီလိုလေးရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာအမှန်ကြီးလေးပေးလိုက်နောက်ထပ်အမှန်ကြီးလေးထပ်ပေးလိုက်မယ်
Okay ပြီးလို့ရှိရင် sticker တွေကိုထပ်တော့မယ်ကျွန်တော်ထပ်ပြီးတော့ down တဲ့နည်းလေးကိုပြအောင်မယ်ကျွန်တော်ဒီခါကျတော့ white and black ဖြူနဲ့လေးပေါ့နော်white and black ခဏအဖြူနဲ့ကလေးအဲ့ဒါမှအောက်ကလေးကိုဆက်ရှာကြည့်လိုက်ပါဒါအဖြူနဲ့ပုံနေเนาะကျွန်တော်ရှာရမယ့်နည်းလေးတွေကိုတကူချင်းပြပေးသွားတာပါကျွန်တော်ပုံလေးတွေကြည့်ပြီးတော့တချို့အကဲဖြတ်ထားလေးတွေရှိရပေါ့နော်ဟိုဗီဒီယိုဆုံးထိကြည့်သိချင်ပါတယ်ဗျဓမ္မသာလေးတခုချင်းပိုပြီးရှင်းလင်းသိရမှာပေါ့နော် white and black အဲ့မှာမှားနေ white and black မှာကျွန်တော်နောက်ကနေပါထိုက်မလဲဆိုတော့ light light ဆိုပြီးထည့်လိုက်ပါဒီမှာမတွေ့ဘူးเนาะမတွေ့ရင် space bar လေးတွေချလိုက် okay ဒီမှာရပါကျွန်တော်ဖြူနက်ကလေးရှိမယ်ဒီဘောဘော color လေးတွေရှိမှာပေါ့နော်အဲ့မှာကျွန်တော်ဗာထည့်အောင်မလဲဆိုတော့ကျွန်တော်ဒီမှာဘာထည့်ရင်ကောင်းမလဲလား okay အဲ့ဆိုရှင်ကျွန်တော်ဒီမှာမီကိုလေးထည့်လိုက်blending screen okay ဒီမီကိုရဲ့တိတ်မလောက်နော်မလောက်ဆိုချင်း sticker တွေမှာထပ်ပြီးတော့ရှာလိုက်မယ် SM okay smoke မ smoke လေးတွေကျွန်တော် color လမ်းလေးထွက်လိုက်ပါနော်ဒီမှာပန်းရောင်လေးကျွန်တော်ထည့်လိုက်မယ်ပန်းရောင် smoke လေးတို့ဒီအရင်အရေးမဖြစ်ရသေးဘူးဖြစ်နေဆက်လိုက်ကျွန်တော်ပန်းရောင်လေးထည့်လိုက်မယ် okay ပြီးလို့ရှိရင် menu လေးပေးလိုက်ပါပြီးတော့ကျွန်တော် save ကိုနှိပ်လိုက်မယ် save ကိုနှိပ်ပြီးရင် home နဲ့ထွက်ပါမယ်နော် home နဲ့ထွက်ပြီးရင်ကျွန်တော် snapseed တွေဝင်ပါမယ်ပေါင်းလေးကိုနှိပ်ပါမယ်ပေါင်းလေးကိုနှိပ်ပြီးတာနဲ့ကျွန်တော်ဒီမှာမလဲဆိုတော့ကျွန်တော်စိတ်ထားတဲ့ပုံလေးကို PicsArt ရဲ့စိတ်ထားတဲ့ပုံလေးကိုယူလိုက်မယ်ယူလိုက်ပြီးရင်2ထဲဝင်ပါမယ်2ထဲဝင်ပြီးရင်ကျွန်တော်ဒီမှာဒီ text ပေါ့နော် text bar လေးကိုနှိပ်ဒီမှာ line လေးကိုယူရမယ်ကျွန်တော် text bar လေးကိုနှစ်ချက်ထောက်လိုက်မယ်ဒါလေးပေါ်လာလို့ရှိရင် my crus crus ဒါကတော့ကျွန်တော်အရင်နေ့တွေကတော့မပြဘူးသေးဘူးเนาะဒါမျိုးလေးတွေကျွန်တော်တို့ color လေးတွေချိန်မယ်ဆိုလို့ရှိရင်ဒီမှာကိုကြိုက်တဲ့ color လေးထည့်လို့ရပါတယ် okay မှန်ကြီးလေးပေးလိုက်ပြီးလို့ရှိရင်2တွေကိုထပ်ဝင်လိုက် text bar မှာကျွန်တော်ဒီမှာနှစ်ချက်ထောက်လိုက် ဘောနော်ဒါလေးတော့ပြပြီးသားပေါ့နော် okay မှန်ကြီးလေးပေးလိုက်မယ်ပြီးလို့ရှိရင်ဒါလေးကိုထောက်နှစ်ချက်ခေါက် MONICA မိုနီကာပေါ့နော်ကာလာလေးချင်းမလားရသေးတယ်โอเคရပါပြီပြီးမှန်ကြီးပေးလိုက်ဒီလိုမှာတော့ကျွန်တော်ဒီမှာခင်ဝင်သွားပါတော့ K လေးထည့်မှာဒါတော့ကိုကြိုက်တာထည့်လို့ရရင်နော်ဒီကလာလေးပုံမိုက်တယ်ထင်တာပဲโอเคပြီးလို့ရှိရင်မှန်ကြီးပေးလိုက်2တွေကိုထပ်ဝင် text bar ထဲမှာနှစ်ချက်ခေါက်လိုက်ပြီးလို့ရှိရင်ဒီ HAN Kim win ဝါဒါလေးကိုကျွန်တော်အနီရောင်လေးရေးလိုက်ဟိုဟိုmy IRL girlfriend okay ကျွန်တော်ကောင်းပါလိမ့်ပေါ့နော်လေသူ့ဖန်နေတော့ငိုနေကြတော့ okay ပြီးမှကြည့်ပေးလိုက်ပါမယ် okay ဒါကတော့ကျွန်တော်စာရေးနည်းလေးပြတာပါနော်ပြီးလို့ရှိရင်2တဲ့ဝင်ဒီ celebrity ဆိုတဲ့ထဲလေးမှာကျွန်တော်မျက်နှာလေးကိုထောက်ချုံ
Leon li 2 မယ် situation လေးကိုနည်းနည်းလေး2မယ်structure ဆိုတော့ကျွန်တော်စစ်မှုဖြစ်မဖြစ်ပေါ့နော် okay အပေါင်းလေးနှိပ်လိုက်မယ်ခင်ဗျာမျက်နှာလေးကိုရွေးမယ်လေးအောင်ထပ်တင်မယ် situation လေးတင်လိုက်မယ်နေအောင်လေးတန်းသွားအောင် okay structure လေးကိုနည်းနည်းလေးတင်လိုက်မယ် okay ရပါပြီဗျဒါကတော့ကျွန်တော်ဒီပုံကတော့ကျွန်တော်လန်ထွက်နေတဲ့ပုံစံမျိုးတော့မဟုတ်ပါဘူးဒါပေမဲ့ဟိုတတိတန်လေးပေါ့နော်ဟိုပုံစံလေးဘောင်းကွက်လေးနဲ့ကျွန်တော်တို့ဟိုစနစ်တကျလေးလောက်ထားတဲ့ပုံစံမျိုးလေးပေါ့ဟိုဒီနည်းလေးကိုတော့ export လေးလုပ်လိုက်ပါ okay ရပါပြီဗျခဏဆောင်ပေးပါနော်ဒီမှာရောက်လာပါပြီ okay ဒါကတော့ကျွန်တော်အရင်ပြင်ထားတဲ့ပုံလေးပေါ့နော်ဒီပုံလေးပေါ့ဒါတော့အရင်ကြီးတောက်လွန်းနေအရောင်လေးကကျွန်တော်ပုံလေးကမညီဘူးပေါ့နော်ဒီပုံလေးကကျွန်တော်ညီအောင်လို့ညှိပေးထားပါတယ် okay ဒီနေ့ညတော့ဒီလောက်ပါပဲဗျကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြလို့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့ပါမယ်ခင်ဗျကျမကြီးကိုစိတ်ကြပါအားလုံးပဲ good night ပါဗျ